မင်္ဂလာပါရှင်တိုင်းစက်လန်ချန်နယ်ကပြန်လည်ကျူသူပါရယ်အခုနဆင်ရမှာကဆာရီသူဝနအောင်ရဲ့အိမ်မက်သူစားတိုင်းကညာဆိုတဲ့တိုင်းစက်လန်လေးရဲ့အပိုင်းဆက်ဖြစ်ပါရယ်ရှင်ချင်းခုလျံထထသွားပြီးထင်ကျန်းဆရာတော်ကတက်ပြင်းချလိုက်ပြီးတော့ဆုံးမဲ့တော့နောက်ဆုတ်လိုက်တာမှန်တယ်လို့တောင်ကြွယူစားမိတယ်အဲ့ဒီလိုပြောလိုက်တော့ဖူယန်ကီကတတိဝင်လာတယ်ရှင်ကသိပြီသဘောကောင်းနေတယ်ပေါ့လေလို့ငေါလိုက်တယ် ချင်ပူကမကြင်ဆောင်းနေလိုက်တော့ပူယန်ကပြူပြီးစိတ်မကြည်မနဲ့ဖြစ်သွားတယ်။ရှင်ကမင်းကလေးတွေနဲ့စကားမပြောရဘူးလို့ကျမဘယ်နှခါပြောရမလဲ။ဟေးရှင်မဖြစ်လို့သူ့ကိုတော့ဘယ်စကားပြောရတာလဲ။ငါကတော်တိတ်ရှင်နောက်တကစကားပြောအောင်မယ်ဆိုရင်ကျမသ í ခံနိုင်မှာမဟုတ်တော့ဘူး။ချင်ပူတက်ပြင်းချလိုက်တယ်။ငါမပြောတော့ပါဘူးကွာလို့ခတိပေးလိုက်တယ်။ပူယန်ကရှင်ကလေးကိုရှင်မမင်းနဲ့လို့အတလုချိန်မောင်းနေပြန်ပါသေးတယ်။ ပန်းချောင်းကဒူလိုစနီးမှောင်နှံကိုကြည့်ပြီးတော့ခေါင်းတရရင်ဖြစ်နေမိတော့တယ်။ထင်ဖို့ရဲ့မိန်းမချစ်ပုံနဲ့ဆောက်တတ်ပုံကအခြားဆရာကောင်းလာတယ်မဟုတ်ပါလား။ထင်ချမ်းဆရာတော်က"ကဲ၊ကျုပ်တို့ဒီတိုင်းနေလို့မဖြစ်သေးဘူး။မျိုးသားကြီးရဲ့အလောင်းကိုမြင်းမြုပ်တဲ့ချိုးပေးချအောင်မှပဲ။"သူရဲ့စကားကိုအားလုံးကြားပါတယ်။ဒါပေမဲ့ဘသူမှတတ်တုံမလှုပ်ကြပါဘူး။ထင်ချမ်းဆရာတော်က မျိုးသားကြီးရဲ့အလောင်းကိုမြုပ်နှံတဲ့ကြိုးရဲလူကမျိုးသားကြီးရဲ့ပရပါိုက်ကိုယူခွင့်ရှိတာပေါ့လို့ပြောလိုက်တယ်။သူ့ရဲ့စကားအစုံလူတယောက်ရှိကိုလည်းမြင်သွားလမ်းထက်သွားတယ်။ငမွေအင်ဂျီဝိဆင်ထားတဲ့ဟောက်အိမ်ဖြစ်ပါတယ်။သူတို့အားလုံးတွေ့တင်သဘောတူထားခဲ့ကြတဲ့အချိန်တိုင်းဆိုရင်ကဘာဦးတိုင်းချမ်းကိုရှောက်ွေးတွေ့ရှိပါကပရပါိုက်ရှင်ခုနှစ်ယောက်အတွက်အညီအမျှပိုင်းခြားပြီးလည်လာကြရမှာဖြစ်ပါတယ်။တယောက်တစ်လေစီလည်လာတဲ့အခါခုနှစ်နှစ်အခြေယူမယ်။ တရားကိုယ်တရားသစ္စာဖောက်ဖို့မလွယ်ပဲတကယ်လို့တရားရောက်သစ္စာဖောက်မယ်ဆိုရင်ဘယ်သူမှဖက်ပြီးလည်လာနိုင်ခြင်းမရှိတော့အောင်အခက်ကြုံရလိမ့်မယ်ပရပိုက်ရရှိထားသူခုနှစ်ယောက်အနက်တရားရောက်သိဆုံးသွားပါကပရပိုက်ကိုအခြားလူကဆက်ခံနိုင်ခွင့်ရှိပါတယ်ပရပိုက်တစ်ခုကိုဝေစုတစ်ခုရမှာဖြစ်တာကြောင့်ပရပိုက်တစ်ခုရှိတဲ့လူကဝေစုနစုရမှာဖြစ်တဲ့ဒါကြောင့်ဟုတ်အိမ်ကလက်ဦးအောင်လှောက်ရှာလိုက်ခြင်းဖြစ်ပါတယ်နှင်းတောင်တိုင်းသမားမချင်မနှက်ဖြစ်သွားတယ် ဒါပေမဲ့ဘာမှမပြောဘဲနေလိုက်တယ်။ဟောက်အင်းကမျိုးစားကြီးခမည်းတော်ချုပ်မြေမြုပ်တချို့ပေးမယ်။ဒါပေမဲ့ခမည်းရဲ့ပရပိုက်ကိုအရင်ဆုံးရှာဖွေလိုက်အောင်မယ်။မျိုးစားကြီးလီလုံဝါရဲ့အင်ဂျီအိတ်ထဲကဈေးပရပိုက်တစ်ခုရှာဖွေတွေ့ရှိသွားတဲ့အခါဟောက်အင်းသဘောကျစွာရှင်မောလိုက်တယ်။ပရပိုက်ကိုသိမ်းဆည်းလိုက်ပြီးတော့မျိုးစားကြီးရဲ့အလောင်းကိုပကုံးမော်ထမ်းမဟန်ပြင်လိုက်တယ်။အဲ့ဒီအချိန်မှာချက်ချက်ဂျမ်းလို့ ထူးခြားတဲ့မြည်သံတဲ့တဲ့ထွက်ပေါ်လာတာကိုကြားလိုက်ရပါတယ်။အလုံးလဲကြောင်အန်းအန်းဖြစ်သွားတယ်။အသင်ကလှန်ကူအထွန်းဘက်ကထွက်ပေါ်လာတာကြောင့်ထင်ချမ်းစရာတော့မျက်နှာပြတ်သွားတယ်။မျက်မျက်နှောက်ဆုပ်လိုက်လို့ဟုတ်အင်းကိုလှမ်းပြီးတတိပေးလိုက်တယ်။ဟုတ်အင်းကဒီလုံဝရဲ့အလောင်းကိုပခုံးပေါ်ထမ်းဖို့ဟန်ပြနေတော့ဂုံုံကွကွဖြစ်နေပါဗယ်။အဲ့ဒီအချိန်မှာပဲခမဲမဲအယိတ်တဲ့ရန်တခုကတဟုံတူပြည့်လွင့်ဝင်းရောက်လာတယ်။ ဟုပ်အင်းကလက်တဘဝှိရန်ပြီးရိုက်ထုတ်ပြလိုက်တယ်။ထဲ့သည်တိုင်းသမားတရာဖြစ်တာနဲ့အညီအเจ้าရုံမရှိဘဲအတွင်အားသုံးပြီးရိုက်ထုတ်လိုက်ခြင်းဖြစ်ပါတယ်။ယုတ်တရဆူးရှကျေလောင်တဲ့အတန်းထွက်ပေါ်လာတယ်။မဲမဲအရေးတံကရုတ်ချီကွဲပြောက်သွားပြီးဟုပ်အင်းကတော့ဆူးရှစွာဟစ်ပြီးမြည်မြောင်ပေါ်လူးလမ့်နေတဲ့သူရဲ့လက်တဘမှာကခန္ဓာကိုယ်ကလည်းခွဲခွာသွားပြီးဖြစ်ပါတယ်။ជីနေကြတဲ့ထင်ချမ်းဆရာတို့ကမှဟင် ဟာဆိုရဲရေရွတန်တွေထွက်ပေါ်လာပါလေတော့ဟောက်အင်းရဲ့မြေနာဖြူပက်ဖြူရဖြစ်နေတယ်သူရဲ့အရပ်ဘက်ကခနာကိုကလည်းခွဲခွာသွားပြီးဖြစ်ပါတယ်မျိုးသားကြီးလီလုံဝအလောင်းကိုမြေမြုပ်တကျဖို့လုံးဝမဖြစ်နိုင်တော့ပါဘူးကြောက်လန့်တကြားနောက်ဆုတ်လာခဲ့တယ်ထင်ကျန်းဆရာတော်ကသွေးချို့ပိတ်လိုက်လို့လမ်းပီးတတိပီးလိုက်မှရှားဘက်ပကုံမရှိတဲ့သွေးချို့ကိုပိတ်လိုက်ရသွေးတိတ်သွားလေတဲ့နင်းတောင်တိုင်းသမားကခမည်းဘာတွေ့လိုက်ရတယ်လို့မေးတော့ ဟုတ်အိမ်ကောက်ခါရန်လိုက်တယ်။ဘာမှတော့မသိလိုက်ရပါဘူးဗျာ။သူ့အသင်ကတုံရင်အက်ကွဲနေပါတယ်။နင်းတောင်တိုင်းသမားကအထင်းမှလူတယောက်ရှိနေသလားလို့မေးပြန်တယ်။ဟုတ်အိမ်စိတ်တူသွားပြီးဘာမှမတွေ့လိုက်ရပါဘူးဆူမဗျာ။ခမည်းသိခြင်းကိုယ်တိုင်းဝင်ကြည့်ဖို့လို့အငေါ်တူပြုံးလိုက်ပါတယ်။နင်းတောင်တိုင်းသမားရှက်သွားပြီးစိတ်ချချုပ်ဝင်ကြည့်မယ်။ အဲ့ဒီလိုပြောပေမဲ့တကယ်တမ်းဝင်သွားခြင်းမပြုပဲဆောက်ယောက်ကြီးလိုမလှုပ်မရှားရပ်နေပါဗျာ။သူတို့ကအထမမြောက်ဂူဘဝမှာဆူယုံရပ်နေကြပါ रे ။သူတို့နဲ့ဆက်နေပေးခန့်အကွာအဝေးမှာတော့မြူစာကြီးလီလုံဝါရဲ့အလောင်းရှိတယ်။လိုင်းကအွဲ့တွင်းပိုင်းကတော့အမောင်ရိတ်ကြီးစိုးနေတာကြောင့်တဲတဲကွယ်ကွယ်မတွေ့ရပါဘူး။ဘလို့ပဲဖြစ်ဖြစ်အွဲ့တွင်းဘက်မှာအနေရေပြိမဲ့တဆုံတစ်ခုရှိနေပြီလို့အလောင်းနားလေသဘောပေါက်ထားကြရဲ။ ထင်ကျန်းဆရာတော်ကထင်ပိုးကိုကြည့်ပြီးတော့ဘယ်လိုလုပ်မလဲလို့မေးလိုက်တယ်ထင်ပိုးကပရပိုက်ထဲမှာထောင်ချောက်ဆိုတဲ့အကြောင်း이야ပါတာအလုံးအသိပဲဒီလိုင်ကူထဲမှာထောင်ချောက်တွေရှိနေမှာပေါ့လို့ပြောလိုက်တယ်နင်းတောင်တိုင်းသမားနဲ့ဟုတ်အင်းတို့အတန်ပြိုင်ထွက်ပေါ်လာတယ်ဝန်ចောင်းကသူတို့ကိုကြည့်ပြီးတအံ့တော်ဖြစ်သွားတယ်အချောင်းကဟုတ်အင်းကလက်တဘဲဆုံရှုံခဲတဲ့အချိန်ထင်ပိုးရဲ့စကားကြားပြီးတော့ ဝမ်တာပြိုရှင်သွားဟန်ရှိတာကိုတွေ့မြင်ရခြင်းကြောင့်ဖြစ်ပါတယ်ဘာလို့ဖြစ်တာပါလဲဒီလူတွေယူများယူနေကြသလားလို့စိတ်ထဲကနေရေရွတ်လိုက်မိတယ်။ယူတယ်လို့တွေးမိတာနဲ့ယူမလေးကလည်းတတိယသွားတယ်။သူကအလှည့်ကြည့်လိုက်တဲ့အခါယူမလေးကလှန်ကိုယ်ပအထွန်းဘက်ကိုငှဲ့ကြည့်ပြီးငင်ချက်တာကောင်းနေတာကိုတွေ့မြင်ရတယ်။ထင်စမ်းဆရာတို့ရဲ့အတန်းထွက်ပေါ်လာတယ်။အင်းပြပိုက်တွေကိုအစီအစဉ်ချကြည့်ရင် ခနစင်ကျတောင်းဆိုရာအမတ်တစ်ဖြစ်မိ့ဝရဏကိုဆိုရာအမတ်နှစ်ပရပိုက်အမတ်သုံးကတော့မရှိလိုက်ပေါ့အမတ်ငါကထောင်ချောက်ဖြစ်မယ်အာလုံးရဲ့အကြီးကထင်ချမ်းဆရာတော်ကြီးသူ့ပြုံရရှိသွားကြတယ်နင်းတောင်တိုင်းသမားကဆရာတော်အမတဲညံ့အမျိုးမျိုးကြီးမားတယ်ဆိုရာချ ው တူတည်ပါတယ်ဆရာတော်တွေးမိတာကိုရှင်းပြဖို့တောင်းမမှာတယ်ဗျထင်ချမ်းဆရာတော်ခေါင်းညိတ်လိုက်တယ်အာလုံးတိပြီကြတဲ့အတိုင်းပဲပရပိုက်ခုနှစ်ခုရထားတယ် ကျောက်တုတ်အချင်းချင်းတွဲဆုံပြီးတဲ့နောက်တိုင်မင်းဆွေးနွေးကြရာကပရပိုက်တို့ကခေါင်းဆင်ချင်အချောင်းကိုအထိကထားပြီးရေးသားထားတာအဲ့ဒီအချောင်းကတောင်တလုံးကိုညှို့ထားတယ်ဆိုတာနားလည်ခဲ့ကြလို့ခေါင်းဆင်ချဲရဲ့တိနေပုံအတိုင်းရှိတဲ့တောင်ကိုလိုက်ရှာခဲ့ကြတာလေဒီတော့ဒီတောင်ကုန်းလေးကိုရှာတွေ့ခဲ့ကြတယ်မဟုတ်လားဟုတ်ပါတယ်ဆရာတော်ခေါင်းဆင်ချဲတောင်ကိုတွေ့ပြီးတဲ့နောက်မရဏကူကိုတွေ့ခဲ့ကြတယ် တခါမရှိနိုင်ပါဆိုတော့ပြပိုက်ကြောင့်ခေါင်းခဲကြရတာနှစ်ပတ်အတောချသွားတယ်ဒါပေမဲ့ယူဆာကြီးလီလွန်ဝါကပြပိုက်ခုနှစ်ခွပဲရှိတယ်ရှစ်ခုမရှိဘူးဆိုတာသဘောပေါက်သွားပြီးတော့အတ္တမလှိုင်ပေါက်မရှိနိုင်ပါဖြစ်ရမယ်ဆိုတာသဘောပေါက်သွားပုံရတယ်နင်းတောင်တိုင်းသမားကစီတန်းနေတဲ့구ပောက်တွေကိုရေးတွက်ကြည့်လိုက်တဲ့အခါ구ပောက်တွေအထဲအတ္တမလှိုင်ပေါက်ကဘယ်ဘက်ကဖြစ်စီညာဘက်ကဖြစ်စီရေးတွက်ကြည့်ရင်အတ္တမနေရာမှာရှိနေတာကို အဲ့လို့ဆိုအားတွေ့ရတဲ့ထင်ချန်းဆရာတော်ကယူစားကြီးနဲ့ဟောက်အင်းတို့ရဲ့အဖြစ်ကိုကြည်ရင်ထောင်ချောက်တွေရှိနေတယ်ဆိုတာထင်ရှားလို့ကျုပ်တို့ရှာဖွေတဲ့လမ်းကြောင်းမှန်နေပြီလို့ကျုပ်ပြောနိုင်တာပါ။ပူရန်ကီးကဒါဖြင့်ကျမတို့သိထားတဲ့သစ္စာကိဋ်ကောင်းခင်ထွက်ပေါက်တနာတိခန်ဆိုတာတွေကတော့ထင်ချန်းဆရာတော်ကတည်ကြည်တဲ့မျက်နှာထားနဲ့ဒါကတော့ထောင်ချောက်ကိုဖျက်ချော်ပြီးအပြေအမန်တွေ့ရမယ်လို့ပြောနိုင်ပါတယ်။အလုံးလေး လန်က <anto> e ူပအတွင <made Eat maple leaves> <ilan geliyor gib ED> <min> ်ကိုလှမ်းကြည့်လိုက်ကြတဲ့ထောင်ချောက်ကိုဘလို့ကျော်ဖြတ်ကြမလဲအစ်မင့်တိုင်းသမားတွေဖြစ်ကြတဲ့မျိုးသားကြီးလီလုံွားနဲ့ဟုတ်အင်းတို့ကဒုက္ခရောက်ခဲ့ကြတဲ့အတွက်ထောင်ချောက်တွေကိုဘလို့ကျော်ဖြတ်ရမလဲဆိုတာအားလုံးအတွက်အခောင့်ခဲစရာဖြစ်လာပါဗါးလန်ကူအတွင်ဘက်မှာအမှောင်နဲ့မှိုင်းမှိုင်းရှိနေပါဗဲ့ဒီအမှောင်တို့ကအနေရပြည့်ရှန်းနေတဲ့အမှောင်တို့ဖြစ်ပါတယ်အဲ့ဒီအမှောင်တို့အတွင်ကိုတိုးဝင်သွားခြင်းက အလုံးမဲမိုက်မဲရကြပါလိမ့်မယ်။ရုပ်တရက်ပူယန်ကီက"ကျမတို့ဒီလိုတွေ့ဝေငင်းနိုင်နေလို့တော့ကဘာဦးတိုင်းချမ်းကိုရမှာမဟုတ်ဘူး"လို့ကျေလောင်စွာပြောလိုက်တယ်။အဲ့ဒီအခါအလုံးလှလုံ့လရှာရှာပြည်လာကြတယ်။ဟုတ်အင်းက"လက်တစ်ဖက်ဆုံရှုံပေးရသူမို့ခမည်းကဘာလို့ဝင်သေးလို့ခမည်းကဘာလို့ဝင်သေးလို့လဲ"လို့ချက်ချင်းပြန်ပြောလိုက်တယ်။ပူယန်ကီမကြင်မနဲ့ဖြစ်သွားပြီး"ထောင်ချောက်မှန်တည်ရင်ကြော်ပြတ်နိုင်အောင်ជួစားရမှာပေါ"လို့ပြောကား ကျင်းပရဲ့အခါမှာချီနှောင်ထားတဲ့တန်ကျူကိုဖြုတ်ပြီးလှန်ကူအထွန်းကိုပြစ်တွင်လိုက်တယ်။ထိတ်တန့်တိုင်းပညာတက်မြောက်ထားတဲ့သူပီပီသူမပြွလွဲ့လိုက်တဲ့အရှိန်ကအလွန်ပြင်းထန်တယ်။တန်ကျူပြည်လွင့်သွားပြီးမရှိမနှောက်မှပဲ။ချင်းချင်းချင်းဆိုတဲ့မြည်သံလေးကျေလောင်စွာပေါ်ထွက်လာတာကိုကြားလိုက်ရတယ်။ပူဟန်ကီမျက်နှာပြတ်သွားတယ်။တန်ကျူအပိုင်မန်းပြတ်တော့သွားခြင်းဖြစ်ကြောင်းနားလေသဘောပေါက်လိုက်မိတယ်။အထဲမှာတယောက်ယောက်တော့ရှိနေပြီလို့ရေရွတ်လိုက်တယ်။ တင်ပုကလွဲပြီးအားလုံ ग ग းတုံ့လောက်သွားကြတယ်။တင်ပုကတော့မျက်မှောင်ကျုတ်ပြီး"ဖြစ်နိုင်ပါမလား?ဒီထဲမှာတက်တက်လုံနေတဲ့သူရှိနေနိုင်ပါမလား"လို့ပြောပါတယ်။ပူရန်ကီကတန်ချိုးတွေကိုခုတ်ဖြတ်ပြစ်လိုက်တဲ့အတန်ကိုရှင်းမကြားဘူးလားလို့ငေါလိုက်တယ်။တင်ပုပခုံးတွန့်ပြီးတော့"မင်းကငါ့ကိုဩဘုံငေါ့ခုလို့ပဲစဉ်းစားနေတာကိုငါပြောတာကိုတည်တည်ချာချာနားထောင်စမ်းပါဦး။တိုင်းလောကမှာရန်နရအတတ်ပညာဆိုတဲ့" အမြတမ်းခက်ခဲနဲ့နဲ့တဲ့ပညာရတဲ့မျိုးရှိတယ်။တက်မြောက်ထားတဲ့လူတွေကသူတို့ပညာပြန့်ပွားသွားမှကိုစိုးရင်ပြီးတော့ပြိုးဝဲထားခဲ့ကြတဲ့အတွက်တဖြည်းဖြည်းတင့်ကားသွားတာ။အခုဆိုရင်ကျွမ်းကျွမ်းကျင်ကျင်တက်မြောက်ထားတဲ့လူမရှိသလောက်ရှားနေပြီ။ဒီလန်ကူထဲမှာယန္နရာပညာနဲ့ထောင်ချောက်တွေဆင်ထားခဲ့တာလို့ငါယူဆရဲကွာ။အဲ့ဒီလူရှင်းပြတော့ပူရန်ကိနှောက်ရှုံလိုက်ပြီး"ကဲရှင်းသိတယ်တက်တယ်ဆိုရင်အရှင်အရင်ဆုံးဝင်သွားပြီးတော့" အော်ငှားကဝင်သွားပြီချင်းလို့လားရပါတယ်ရပါတယ်ပျော်ပျော်စူစူတင်ပုကလှမ်းဝင်သွားဝင်ပြန်လိုက်တယ်ပူရန်ကမြက်လုံးပြူးသွားတယ်နေုံကြပြကြရဟန်တာပြီတော့တင်ပုရဲ့လက်ကိုဆွဲထားလိုက်တယ်ဗါလဲရှင်တည်သွားခြင်းလို့လားလို့အောင်းငေါလိုက်ပြန်နေတင်ပုအမေပြုံးပြုံးပြီးတော့မိမဲဝင်သွားစွရှင်ကိုတမင်အယွတ်တိုက်ပြီးပြောတာရှင်သူတို့စနေးမောင်နဲ့ညရောက်ကိုကြည့်ပြီးဝန်ချောင်းပြုံးလိုက်မိတယ် နေတောင်တိုင်းသမားကအထဲကိုဝင်သွားဖို့ဆိုတော့အမှန်ပဲဗျာလို့ဝင်ပြောလာတယ်။သူရဲ့စကားကြောင့်ရေမိုးတန်နေရက်တန့်သွားစီတယ်။ပူရန်ကြီးကအရှင်ဝင်သွားပါလားလို့ချက်ချင်းပြန်ပြောတယ်။နေတောင်တိုင်းသမားအန်ချိတ်လိုက်တယ်။စိတ်ချသူကမိုးကျွ့နှဲ့လျှက်စီရုပ်ဘက်ကိုလှည့်ပြီးတော့မိုးကျွ့အထဲဝင်သွားဆန်။မိုးကျွ့ကကောင်းပါပြီဆရာ။ခါကဒါကိုဆွဲထုတ်ပြီးတော့လှိုင်းကအတွင်းကိုတဟုန်ထိုးပြေးဝင်သွားတော့တယ်။ ဆိုးရှတဲ့အော်ဒန်တစ်ချက်ထွက်ပေါ်လာတဲ့အဲ့ဒီနားအဝင်းချင်းတစ်ခုလုံးတိတ်ဆိတ်ငြိမ်သက်သွားလေရည်နင်းတောင်တိုင်းသမားမျက်နှာပြက်သွားတယ်အတွင်းဘက်ကိုပြေးဝင်သွားတဲ့မူဂျိုဒုက္ခရောက်သွားပြီဖြစ်ကြောင်းနားလေလိုက်မိပါတယ်ဒါပေမဲ့လျက်စီလိုအမိန်ပေးလိုက်ပြန်နဲ့လျက်စီရဲ့ခန္ဓာကိုယ်ဆက်ကနေတုံသွားတယ်ဆရာအထဲဝင်သွားစံတတ်ကျွန်တော်အထဲဝင်သွားစံနင်းတောင်တိုင်းသမားရဲ့အတန်းခတ်ထံမှာကြိုးသွားတယ် ရက်စီပါမမပြောတော့ပဲဂူဘဝအတွင်းဘက်ကိုလေးလံတဲ့ခြေလန်းနေနဲ့လှမ်းဝင်သွားလေတယ်။အာလုံကလျက်စီရဲ့အခြေနေကိုစောင့်ချက်နေပါတယ်။လျက်စီကမြူစာကြီးလီလုံဝါရဲ့အလောင်းကိုဖျက်ကြောကအမှောင်ရိပ်တွေကတရွှေ့ရွတိုးဝင်သွားတယ်။သူ့ရဲ့အယိတ်တံကွယ်ပြောက်သွားပြီးမကြမီငေတံပောင်းအော်ဟလိုက်တဲ့အသံကြေလောင်စွာထွက်ပေါ်လာတယ်။အဲဒီနောက်ဝုန်းကနဲလဲကျတဲ့အသံထွက်ပေါ်လာပြီးအတံပလန်ဒီတိတ်ဆိတ်ငြိမ်သက်သွားလေတော့တယ်။ နေတောင်တိုင်းသမားကောင်းခါရင်းလိုက်တယ်သူယုံကြည်စိတ်ချရတဲ့တပြင်းနျောက်စလုံးအဖြစ်ဆိုးနဲ့ကြုံသွားရပြီဖြစ်ကြောင်းထင်ရှားပေါ်လွင်နေတယ်မဟုတ်ပါလားထင်ချမ်းဆရာတော်က"ကျုပ်တို့တော့ဒီနေရာအထီရောက်ပြီးမှလက်လျှော့လိုက်ရတော့မယ်ထင်တယ်"လို့ပြောတယ်။နေတောင်တိုင်းသမားနဲ့ဟုတ်အင်းတို့လက်မခံကြပါဘူး။ဘာဖြစ်လို့လက်လျှော့ရမှာလဲ။ဒါဖြင့်ဘယ်လိုလုပ်ကြမလဲလို့မေးလိုက်တယ်။ဟုတ်အင်းကအထက်ကတပြောက်ပြီးတပြောက်ဝင်သွားကြတာပေါ့။ထင်ချမ်းဆရာတော်ကောင်းခါရင်းလိုက်တယ် ဝင်သွားတဲ့လူတွေပါတွေဖြစ်ကုန်じゃလေဆိုတာအလွန်သိကြတာပဲဒုက္ခရောက်တာကလွယ်ပြီးပါချိုးရှိမှာလဲရှိပါလေဆရာတော်ဟုတ်အင်းရဲ့မျက်လုံးမြတ်အယောင်တစ်ဖိတ်ဖိတ်ဝင်လက်တောက်ပါလာပြီတော့ဆရာတော်ပြောသလိုလှိုင်းကူတဲမှာရန်နီယာထောင်ချောက်တွေတက်ဆင်ထားနေဆိုရင်ဒုတိယကိုဒုက္ခပြေးပြီးတဲ့အခါနောက်ထပ်တစ်ခါထပ်ပြီးဒုက္ခပြေးနိုင်မှုမလွယ်တော့ပါဘူးဥပမာဒါတစ်လက်ပြည့်လွှင့်ပြီးသွားရင်အဲ့ဒီဒါကနောက်တစ်ကြိမ်ထပ်ပြီး ပြည့်လွင်နိုင်စရာအကြောင်းမရှိတော့တဲ့သဘောမျိုးပါပဲ။ထင်ချမ်းစရာတော့ကောင်းမြင့်လိုက်တယ်။ဒါဖြစ်နိုင်စရာအကြောင်းရှိပါတယ်။ဟုတ်အိမ်ဆက်ပြောတယ်။တရားဗီဒီယအแทးကိုဝင်သွားမယ်ဆိုရင်ဇန်နဝါရီထောင်ချောက်တွေတစ်ခုပြီးတစ်ခုအတုံးပြူရမှာမို့နောက်ဆိုအန်ဒီယပြုနိုင်တော့မှာမဟုတ်ပါဘူး။သူ့ရဲ့စကားကိုယုတ်တရက်တော့သဘောပေါက်ဖို့မလွယ်ပါဘူး။ဒါပေမဲ့အတွေ့အကြုံရင့်ကျက်နေတဲ့ထင်ချမ်းစရာတို့ကဘာကိုစုလို့ရလဲဆိုတာသဘောပေါက်မိလိုက်ကြတာကြောင့်ထိတ်လန့်တုန်လှုပ်သွားကြတယ်။ ဟုတ်အင်းရဲ့သဘောဒါကတော့လှံခွေအတွင်းဓာတ်တွေတက်ဆင်ထားတဲ့ထောင်ချောက်တစ်ခုရှိနေတယ်ဆိုပါသို့အဲ့ဒီထောင်ချောက်เนี่ยလူတယောက်တည်ဆုံသွားမှာဆိုရင်အဲ့ဒီထောင်ချောက်အသုံးပြပီးဖြစ်လို့ထပ်မံအသုံးပြလို့ရနိုင်တော့မှာမဟုတ်ပါဘူးနောက်လူတယောက်ကိုလဲဒုက္ခပေးနိုင်တော့မှာမဟုတ်ပါဘူးလူအသက်ကိုစတည်ပီးထောင်ချောက်တွေကိုဖျက်ဆီးပီးတဲ့သဘောဖြစ်ပါတယ်ထင်ချမ်းဆရာတော်ကမြင့်ရဲ့အချမ်းမစိုးဘူးဒါဘယ်မှာမဖြစ်နိုင်ဘူးလို့ပြောလိုက်တယ်ဟုတ်အင်းကဘာဖြစ်လို့လဲဆရာတော် တော့တို့လူလေးယောက် ਨੇ ထောင်ချောက်အလုံးကိုဖျက်ဆီးပြစ်နိုင်မှာမလားလို့တန်တရားရှိလို့ပါဟုတ်အင်းပြုံးလိုက်တယ်ဒါတော့စူးစမ်းကြည့်ရမှာပို့ဆရာတော့ကောင်းပြီလေးစူးစမ်းမယ်ဆိုရင်အရင်စုံဝင်နေလို့အရှင်သိมาပဲကဲဘာသူအရှင်ဝင်မလဲဟုတ်အင်းကဝန်ကြောင်းကိုညှို့ပြလိုက်ပြီးသူ့ကိုဝင်ခိုင်းမယ်လို့ပြောလိုက်တယ်မမျော်လေး ਨੇ စကားကြားရတဲ့အခါဝန်ကြောင်းပါးစပ်အဟောင်းသားဖြစ်သွားတယ် ဝင်သွားတဲ့တုန်းတိုင်းပြန်လဲမရှိတဲ့구박အတွင်းကိုဝင်ခိုင်းပေဆိုတော့ဝန်ကြောင့်ထိတ်လန့်တုန်လှုပ်သွားတယ်။ကျွန်တော်ကတိုင်းကျန်းရှာတဲ့လူမှမဟုတ်တာ။ဘာဖြစ်လို့ဝင်ရမှလဲဗျ။အဲ့ဒီလိုချက်ချင်းငင်းဆန်လိုက်တော့ဟုတ်အင်းကမင်းဝင်သွားရမယ်လို့ခက်ပြက်ပြပြောတယ်။ဆက်ပြီးငင်းဆန်နေမယ်ဆိုရင်တက်ပြစ်မယ်လို့ချင်းချောက်တဲ့သဘောနဲ့ဖြစ်ပါတယ်။ဝန်ကြောင့်ကထင်ကျန်းရှရာကိုကြီးလိုက်ပါတယ်။သူ့ကိုမှဲ့တော့မစွန့်ရှာဘူးလို့အာမခံခဲ့တယ်မဟုတ်လား။ ထင်ချမ်းစရာတော့တက်ပြင်းချလိုက်တယ်။သူတို့နှစ်ယောက်ကကျုပ်တို့ကိစ္စနဲ့ဘလို့မှမသက်ဆိုင်ပါဘူး။ဒါကြောင့်သူတို့ကိုမိထားလိုက်ရင်ကောင်းမယ်လို့ပြောလိုက်တယ်။ဟုတ်အင်းကကဘာဦးတိုင်းချမ်းရဖို့လက်တကံအကွာရောက်နေပြီဆိုတာမမိပါနဲ့ဆရာတော်။နင်းတောင်တိုင်းသမားကလည်းဟုတ်တယ်။ကျုပ်တို့ရဲ့လူရဲ့ချက်ပေါက်ကြားသွားမှတည်းဆိုင်ရင်သူတို့ကိုအတုံးချလိုက်တာကမှအကျိုးရှိအောင်ပဲလို့ဝင်ပြောတယ်။ပူရန်ကိကလည်းသဘောတူတယ်။သူတို့ကိုအแทဲလွတ်လိုက်ရင်အချိန်နေထူးနိုင်တာပေါ့။ ရှင်ပုကဘာမှမပြောဘဲငြိမ်နေလိုက်တယ်။ဟုတ်အင်းတို့သုံးယောက်တဘောတူတဲ့အခါထင်ချမ်းဆရာတော့မျက်နာပြက်သွားတယ်။ဟုတ်အင်းက"ကဲဆရာတော့""ကြားတဲ့အတိုင်းပဲသူတို့ကိုလှုပ်လိုက်ပါ"လို့ပြောလိုက်တယ်။ထင်ချမ်းဆရာတော့က"ကျုပ်ကသဘောမတူဘူး"ဆိုရင်ကစဉ်းစားပါအောင်ဆရာတော့"ကျုပ်တို့ကသုံးယောက်ဖြစ်နေပြီ"ဟုတ်အင်းကလက်တစ်ဖက်မရှိတဲ့အချိန်ခြေလက်တစ်ဖက်နဲ့ဒုက္ခပေးနိုင်သေးတယ် နေတောင်တိုင်းသမားနဲ့ပူရန်ကီတို့ကလည်းခေတူများတော့မဟုတ်ကြပါဘူးသူတို့တော့အစုပေါင်းတိုက်ခိုက်လာရင်မိမိခံနိုင်မှာမဟုတ်ဘူးလို့ထင်ချမ်းစရာတော့နားလဲထားတယ်။ဒါကြောင့်ဝန်ကျောင်းကိုတောင်းပန်တဲ့အကြည့်နဲ့ကြည့်လိုက်တယ်။ဝန်ကျောင်းမျက်နှာပြတ်သွားတယ်။ဆရာတော်ကျုပ်ဝန်နေပါတယ်ကွာ။ဟုတ်အင်းက"ကဲအထဲကိုဝင်သွားစမ်း"လို့အမိန့်ပေးလိုက်တယ်။ဝန်ကျောင်းအံကျိလိုက်တယ်။မလုံနဲ့ကြပြခေရအော်ဟစ်တားဆီးလိုက်တယ်။ ဟုတ်အိမ်ကမင်းဝင်သွားမယ်မဟုတ်လားကျုတ်သွားမယ်ဝန်ចောင်းကအန်ကျိတ်လိုက်တယ်ဟုတ်အိမ်ကျိနေသွားတယ်ကောင်းမီဝင်သွားပြီးတော့ဝန်ចောင်းကသူ့ကိုယ်ဘာကျုတ်ခေါ်သွားမယ်အယုမလေးကိုလက်ညှိုးညွန်ပြလိုက်တယ်ဟုတ်အိမ်အနေငယ်စင်းစားပြီးမှသဘောတူလိုက်တယ်ကောင်းမီခေါ်သွားနိုင်တယ်ဝန်ចောင်းဝမ်းသာသွားတယ်ဒါပေမဲ့ချက်ချင်းလဲစိတ်မကောင်းဖြစ်သွားရတယ်သူနဲ့အတူခေါ်သွားမယ်ဆိုရင်အယုမလေးလည်းတေးဆုံးသွားနိုင်တယ်မဟုတ်ပါလား ဟုတ်အင်းတို့လက်ကလොမြောင်မှာမဟုတ်ဖင်းနဲ့တည်တွင်နဲ့ဆင်းရခြင်းဖြစ်တာကြောင့်သူ့ကိုထားခဲ့ပါတော့မယ်ဗျာသူ့ကိုဒုက္ခမပေးချပါနဲ့ကျွန်တော်တောင်းပန်ပါတယ်လို့ပြောလိုက်တယ်။ဟုတ်အင်းကတော်တော်ရှုပ်တဲ့ကောင်ကဲသွားသွားဝန်ចောင်းကလှံကိုအတွင်ကိုဝင်သွားဖို့ဟန်ပြလိုက်တယ်။ထင်ချမ်းဆရာတော်က"မင်းဝင်သွားပြီးမှသူ့ကိုပါချမ်းသာပေးပါမလား"လို့လှမ်းပြောတယ်။ဟင်ဝန်ចောင်းခြေလင်းတွန့်ခနဲ့ယက်သွားတယ်။ဟုတ်အင်းက ဆရာဝင်မရှုပ်ပဲအေးဆေးဆေးပြီးပြန်နေရင်ကောင်းလိမ့်မယ်လို့ပြောလိုက်တယ်။ထင်ချမ်းဆရာတော်ကသူ့ကိုဂရုမစိုက်ပဲဝန်ချောင်းကိုကြည့်ပြီးတော့မင်းတို့ကိုငါဆောင်ရှောက်မယ်လို့ပြောခဲ့တယ်။ကဲမင်းတို့ထွက်သွားကြတော့ဗျာဝန်ချောင်းအံ့ဩသွားရပြန်네ဟုတ်အိမ်တော့ပါသွားပြီးဆရာတော်သူ့တို့ကိုဂရုမစိုက်တဲ့သဘောလားဗျာထင်ချမ်းဆရာတော်ကသူတို့ကိုဒုက္ခပေးခြင်း၊သူ့ကိုအရင်ဆုံးတတ်ပြလိုက်ပါလို့တည်ကြည်တဲ့မျက်နှာထားနဲ့ပြောလိုက်တယ်။ ဟုတ်အင်းအန်ကျိတ်လိုက်တယ်ကောင်းမီ तू ကစတင်တိုက်ခိုက်ဖို့ဟန်ပြင်လိုက်တယ်ထင်ချမ်းဆရာတော်ကသူတို့ကငါဟန့်တားထားမယ်မင်းတို့ထွက်သွားကြပါလို့ဝန်ចောင်းကိုလှမ်းပြုတ်လိုက်တယ်အဲ့ဒီအချိန်မှပဲဟုတ်အင်းကညာတံပေးပြီးတော့စတင်တိုက်ခိုက်လိုက်တယ်နင်းတောင်တိုင်းသမားနဲ့မနေနိုင်တော့ပဲခုံဝင်လာတယ်သူတို့နှစ်ယောက်ကထင်ချမ်းဆရာတော်ကိုဝဲယာတစ်ဖက်တစ်ချက်ကညှက်ပြီးတိုက်ခိုက်ကြတော့ပူရန်ကြီးကမင်းတို့နှစ်ယောက်လာကြစမ်းလို့အော်ငေါပြီးရှေ့တိုးလာတယ် အယုမလေးကတခိခိရယ်မောပြီးရှင်ကတော့သူများတွေလိုကခုန်မလားလို့လှမ်းပြောတယ်။ဟုတ်အင်းလို့တိုက်ခိုက်နေကြတာကိုသူမကကခုန်နေတယ်လို့ထင်မှတ်နေပုံရတယ်။ဗာပြောတယ်။ကိုရန်ကြီးဒေါသာထွက်သွားတယ်။ချက်ချင်းပဲအယုမလေးကိုလှက်ဝါနဲ့အရိုက်ချလိုက်တယ်။မလုံနဲ့ဝန်ကြောင့်အမျက်လုံးပြသွားပြီးတော့ရှေ့ကိုခုန်ထဘီအယုမလေးကိုလှမ်းဆွဲလိုက်တယ်။တဖန်နောက်ကိုချက်ချင်းခုန်ဆုတ်လိုက်တယ်။ ဒဂိတာကြီးထံကကိုဖပညာတင် जा ခဲ့ရတာကြောင့်သူရဲ့လှူရှာမှုကလှည့်ပြတ်တယ်လို့လျှင်မြန်ပါတယ်။ပူယန်ကိတော်အရှင်ထိတ်ပြီးတော့ကပြကရေနောက်ဆုတ်လိုက်ရတယ်။ဒါပေမဲ့ဝန်ចောင်းကအယူမလေးကိုဆွဲပြီးတော့နောက်ဆုတ်သွားတာကိုတွေ့ရတော့တီးပြီတော်လို့အော်ငေါပြီးတိုက်ခိုက်လိုက်တယ်။ဝန်ចောင်းကပူယန်ကိရဲ့အနေရကလွံ့မြောက်ဖို့ထပ်မံဆုတ်သွားလိုက်ရာလန့်ကူပေါက်တွေရောက်သွားတယ်။ပူယန်ကိကမင်းတို့ပြေးလို့လွတ်မလားလို့ကြုံးဝါရင်းခုံဝင်လာတယ် ညီမမတွားနဲ့ထင်းပူကသူမကိုအချိန်မီဆွဲထားလိုက်ရတယ်အဲ့ဒီအချိန်မှပဲဝုန်းကနဲကျေလောင်တဲ့အသံတစ်ချက်ထွက်ပေါ်လာပြီးဟုတ်အိမ်နောက်ဆုတ်သွားရတာကိုတွေ့ရတယ်နင်းတောင်တိုင်းသမားနဲ့ထင်းချမ်းဆရာတော်တို့စက်တိုက်တိုက်ခိုက်နေကြတယ်သူတို့ဘက်ကိုတို့ဘက်တိုက်ခိုက်ရင်ရှောင်းလိုက်တင်းလိုက်နဲ့နေရာရွှေ့လာတာလှံကူပောက်တဲကိုရောက်လာခဲ့ကြတယ်ဟုတ်အိမ်က"တော်ကြစမ်း"လို့အော်ငေါပြီးတော့လှံကူပောက်ကကြောက်တကားကြီးကိုအားနဲ့ဆွဲပိတ်လိုက်တယ် မိုးချင်းတန်လို့ကျေလောင်တဲ့အသင်ကြီးထွက်ပေါ်လာပြီးတော့လိုင်ငူတကားပေါပိတ်သွားတယ်။ထင်ကျန်းဆရာတော်နဲ့နင်းတောင်တိုင်းသမားတို့အထိတ်တလန့်ဖြစ်သွားကြတယ်။ဂူပေါက်ပိတ်ဆို့သွားပြီဖြစ်လို့ဆက်ပြီးမတိုက်ခိုက်နိုင်တော့ပါဘူး။တကားဖင်ဆန်နင်းတောင်တိုင်းသမားကကျုံဝါရင်းတကားကိုလက်ဝါးနဲ့တအားရိုက်ချလိုက်တယ်။ဝုန်းဆိုပြီးကျေလောင်တဲ့အသင်ထွက်ပေါ်လာတယ်။ကြောက်တကားကြီးတုန်ခါသွားပြီးမှပွင့်မသွားပါဘူး။ ကျောက်တကားကြီးကခန့်ခန့်နဲ့တူတယ်နဲ့ဂူဘကိုပိတ်ဆို့ပိုင်းချထားလိုက်ပြီးဖြစ်ပါတယ်။နင်းတောင်တိုင်းသမားဒေါပသွားတယ်။ပွန့်သွားစမ်းလို့အောင်းသွားပြီးတော့လက်ဝါးနှစ်ဖက်နဲ့အထွန်းအဆုပြီးတအားရိုက်ချလိုက်တယ်။ဝုန်းဆိုပြီးကျေလောင်တဲ့အသံနဲ့ထွက်ပေါ်လာတယ်။ကျောက်တကားကြီးကမတုံမလှုပ်ရှိနေပါတယ်။နင်းတောင်တိုင်းသမားတက်ခေါက်လိုက်တယ်။ထင်ချမ်းစရာတော့လှဲကြည့်ပြီးတော့ကျောက်တကားရဲ့အចောင်းဆရာတော်လဲ widetilde တဲ့အတိုင်းပဲဖွင့်မမလွယ်တော့ဘူးဗျ။အဲ့ဒီလိုပြောလိုက်တော့ ထင်ချမ်းဆရာတော်ကဟုတ်တယ်လှေရွက်ခလုတ်ရှာရလိမ့်မယ်လို့ထောက်ခံလိုက်တယ်။မကြသိမိကသူတပြန်ကိုယ်တပြန်တိုက်ခတ်ခဲ့စားတဲ့အဖြစ်ကိုနှစ်ယောက်စလုံးမေ့သွားကြဟန်ရှိတယ်။ဝန်ចောင်းကအယူမလေးရဲ့လက်ကိုဆွဲထားပြီးတော့ထင်ချမ်းဆရာတော်တို့ကိုအကဲခတ်ကြည့်လိုက်တယ်။"သူတို့ရဲ့ကံကြမ္မာကိုသူတို့မဖန်တီးနိုင်တဲ့အချိန်လေးရောက်နေပြီဖြစ်ကြောင်းနားလေသဘောပေါက်ထားတယ်"ထင်ချမ်းဆရာတော်ရဲ့စကားကြောင့်နင်းတောင်တိုင်းသမားမျက်မှောင်ကြုတ်သွားပြီး"တိုရွက်ခလုတ်ဟုတ်လား"အဲ့ဒီလိုမေးလိုက်တယ် ရင်စမ်းစရာတော့ကောင်းနေလိုက်တယ်ဟုတ်တယ်လေကျုပ်တို့မ ரண ကူကိုတွေးခဲ့တာအတော်ကြပါပဲဂူပေါတွေမှာကျောက်တကာတွေပိတ်နေတာဖွင့်ဖို့အကျဉ်းချင်းကျူးဆားခဲ့တာပ anakk အောင်မြင်ခဲ့ဘူးလို့လေဒီနေ့မှအမျိုးသားကြီးလီလုံဝါကလေရွက်ခလုတ်ကိုရှာတွေ့သွားပုံရတယ်ဒါပေမဲ့သူကစကားကိုတပိုင်းတစပိုင်းရက်ထားလိုက်တယ်ဆက်ပြောเสียလည်းမလို့တော့အဖြစ်ပြက်ကိုအလုံးနှားလေတဲ့ဘောပေါထားကြပင်မဟုတ်လား လီယဝဲခလုတ်ကိုရှာတွေ့ခဲ့တဲ့မြူစာကြီးလီလုံဝါကသိဆုံးသွားလို့လိုယဝဲခလုတ်ဘယ်နေရာမှာရှိနေတယ်လို့ပြောပြနိုင်တော့မှမဟုတ်ပါဘူး။နင်းတောင်တိုင်းသမားကဒါဖြင့်ကြောက်ထုတ်ဘယ်လိုလောက်ကြမလဲလို့မေးတယ်။သူ့မိကုံအတွက်အပြေမရှိပါဘူး။ဘယ်လိုဆက်ပြီးလုပ်ရမလဲလို့အလုံးသိချင်နေကြတယ်။နင်းတောင်တိုင်းသမားကကြောက်ကဟုတ်အိမ်ကိုဒီရတဲ့မကြည်ဘူးလို့ကျုံဝါလိုက်ပြန်တယ်။ဟုတ်အိမ်ကကြောက်တကားကိုဆွဲပိတ်လိုက်တာကြောင့်အခုလိုဖြစ်ခဲ့ရတယ်မဟုတ်ပါလား။ ထင်ချမ်းဆရာတော်တက်ပြင်းချပြီးတော့မင်းရဲ့စိတ်ကိုတည်ငြိမ်အောင်ချုပ်ထိုင်နိုင်အောင်သာအရင်ဆုံးကြိုးစားပါ။နောက်တော့ဘာဆက်လုပ်မလဲဆိုတာစဉ်းစားကြရပါတော့လို့တတိပေးလိုက်တယ်။နင်းတောင်တိုင်းသမားကတဆုံးတစ်ခုပြောဖို့ဟန်ပြင်လိုက်ပြီးမှထင်ချမ်းဆရာတော်ရဲ့အကြံပေးမှုမှန်ကန်နေတာကိုတတိပြုံးမိသွားပြီးထိုင်ချလိုက်တယ်။ထင်ချမ်းဆရာတော်လည်းထိုင်ချလိုက်တယ်။သူတို့နှစ်ယောက်တင်းငြိမ်ွေထိုင်ရင်းစကားမပြောဘဲမျက်လုံးမှိတ်ထားလိုက်ကြတယ်။ဝန်ចောင်းကသူတို့ကိုအကဲခတ်ကြည့်နေလိုက်တယ်။ အချ ā, People, Duke, well? common common ိန uh ်တ huh> uh ွေတရွေ့ရွေ့ကုန်ဆုံးသွားတဲ့ဒိတ်ဆိန်ငိမ်တဲ့ချင်းကနှိုင်ခုအတွင်းလှွမ်းမှုနေတယ်ဝမ်ကျောင်းကဒိတ်ဆိန်ငိမ်တဲ့မှုအပေါ်သီမခန်နိုင်အောင်ဖြစ်လာရတယ်။အဲ့ဒီအချိန်မှာပဲအယူမာလီကျေလောင်စွာရင်မောလိုက်ပြီးနှိုင်ခုအတွင်းမျက်ကိုပြေးဝင်သွားလိုက်တော့တယ်။ဟာဝမ်ကျောင်းလှုပ်ခနဲ online မိပါတယ်။အယူမာလီကရင်မောရင်းနှိုင်ခုအတွင်းမျက်ကိုလှုပ်ခနဲပြေးဝင်သွားတယ်မဟုတ်ပါလား။အမလီပြန်လာခဲ့ဝမ်ကျောင်းအထိတ်တလန့်ခေါ်လိုက်တယ် ဒါပေမဲ့အယုမလီရဲ့ရေတန်းကတမဟုတ်ချင်းဝေးသွားပြီးဒိတ်ဆိတ်ကြွေပြောက်သွားတယ်။ဝန်ချောင်းတတိဝင်လာတယ်။အမလီ၊ तू ကအယုမလီနောက်ကိုပြေးလိုက်သွားဖို့ဟန်ပြလိုက်တယ်။အဲ့ဒီအချိန်မှာပဲနေုံနှင်းတောင်တိုင်းသမားနဲ့ထင်ချမ်းဆီယားတို့ကထိုင်ရာကနေပြိုင်နူခုံထပြီးဟန်တားလာကြတယ်။ဝန်ချောင်းက "तू ၊ तू ဒုက္ခရောက်သွားရောမေ"ထင်ချမ်းဆီယားတို့ခေါင်းငိတ်လိုက်တယ်။ အထဲဝင်သွားတဲ့လူတွေအလုံးဒုက္ခရောက်မှာပဲနင်းလိုက်ဝင်သွားရင်မင်းလေဒုက္ခရောက်သွားမှာပေါ့ကျွန်တော်ခမကြီးစံနင်းတောင်တိုင်းသမားကအရှိတ်ပဲကိုညွန်ပြကပြောလိုက်ခြင်းဖြစ်တယ်။ဝန်ဆောင်လှမ်းကြည့်လိုက်တယ်။အဲ့ဒီအခါလဲချသေးသုံးနေတဲ့အလောင်းနေကိုတွေ့မြင်ရတယ်။မြူစားကြီးလီလုံက"မိုးကျနယ်လျက်စီ၊သူတို့၃ယောက်လုံးကိုလက်အင်္ဂါဆုံဆုံလင်းလင်းရှိမနေတော့ပါဘူး။"လိုင်းကအတွင်း ပြောစတာဆက်တင်ထားတဲ့လက်နဲ့ပုံတွေအတွင်ဘက်ကိုဝင်လာတဲ့သူတွေကဒုက္ခပေးခဲ့ကြတယ်မဟုတ်ပါလား။ဝန်ဆောင်ကအလောင်းတွေကိုကြည့်ရင် all engine fail ဖြစ်ပေါ်လာတယ်။ဒါပေမဲ့တဆုံတစ်ခုကိုတတိပြည့်မှုလိုက်တဲ့အခါအံ့ဩထိတ်လန့်မှုကလွှမ်းမိုးအနိုင်ယူသွားလေတော့တယ်။အခုအခုထဲမှာလင်းလင်းချင်းချင်းဖြစ်နေပါလား။သူ့ရဲ့စကားကြားလိုက်ရတယ်။နင်းတောင်တိုင်းသမားနဲ့ထင်ချမ်းဆရာတော်တို့အံ့ဩတုန်လှုပ်သွားကြတယ်။ မေめめာင်န si ှမမဲမဲရှိခဲ့တဲ့လှိုင်းကအခုတော့လင်းလင်းချင်းချင်းဖြစ်နေတယ်။ဒါကြောင့်လဲမြူစာကြီးလီလုံဝရဲ့အလောင်းကိုယ်တော်မှာမိုးချိုနဲ့လျက်စီတွေရဲ့အလောင်းတွေကတွေ့မြင်နေရခြင်းဖြစ်တယ်။ဒါဒါကဘလို့ဖြစ်တာလဲ။နင်းတောင်တိုင်းသမားအထစ်ထစ်ငုံငုံနဲ့ရေရွတ်လိုက်တယ်။တင်ချန်းဆရာတော်ကအတက်ပင်ချလိုက်ရင်းဒီနေရာကရင်းနေရာအတက်ပညာနဲ့စီရင်ထားတဲ့နေရာဆိုတာနားလဲထားရမှာပဲလို့ပြောတယ်။နင်းတောင်တိုင်းသမားက အိုမင်းကလေးဝင်သွားတာဘာတမ်းမှလည်းမကြရပါလားအချိန်နေပြောင်းလဲနေပြီထင်နေဖြစ်နိုင်နေအထဲဝင်ကြည့်ကြမလားကောင်းသားပဲလိုင်ကူမှာလင်းလင်းချင်းချင်းဖြစ်နေတာကြောင့်နေရောက်တာသဘောထားပြောင်းလဲသွားကြတယ်ဆိုရင်မူရွှော့ပါသွားပြီးတော့အထဲဝင်ကြည့်လို့စင်ဖြစ်ပေါ်လာကြတယ်အန်ဒီမြားလာတဲ့လိုင်ကူအတွင်မှကိုဝင်ဖို့ဆုံးဖြတ်လိုက်ကြတယ်ထင်ချမ်းဆရာတော်ကမင်းကိုလိုက်မလားလို့ဝန်ချောင်းကိုမေးလိုက်တယ်ဝန်ချောင်းကောင်းငိတ်လိုက်တယ် ဟုတ်ကဲ့လိုက်ပါမယ်စရာရောအယုမလေးကလိုင်ကူအွဲ့ဘက်ကိုဝင်သွားတဲ့အပြင်ကြောက်တကားကြီးပြိနေပြီဖြစ်လို့ဂူဘဝကလည်းပြန်ထွက်နိုင်စရာအကြောင်းမရှိတော့ပါဘူးကြောက်တကားပွင့်လာမယ့်အချိန်ငန်းလည်နေကြမယ့်အစားအွဲ့ဘက်ကိုတိုးသွားဖို့ကြိုးစားနေတယ်မဟုတ်ပါလားအယုမလေးရဲ့ order hit တဲ့မချရတာကသူတို့အတွက်အခွင့်အရေးဖြစ်နေပေတော့တယ်ထင်ချမ်းစရာတော့ကဲသွားချစို့လို့ပြောပြီးတော့ရှေကလည်းဥဆောင်ထွက်သွားတယ် ဝဲကျောင်းနဲ့အနှစ်တောင်တိုင်းသမားတို့ကနောက်ကလိုက်သွားကြတယ်။သူတို့အခြေတလန်းလှန်လိုက်တိုင်းအသက်ပြောင်းနိုင်တဲ့ဒီဆူရတဲ့အဖြစ်နဲ့ကြုံတွေ့နေရကြအောင်၃ရောင်စလုံးတဘောပေါင်းနားလေထားကြပါရဲ့။တတိကြီးစွာထားရင်ပဝင်းချင်းကိုမြက်ချင်းမပြဲအကဲခက်ကြည့်ရင်တလန်းချင်းတလန်းချင်းလှမ်းသွားကြတယ်။မြူစားကြီးလီလဝရဲ့အလောင်းကိုကြော့ပြက်ခဲ့ကြပြီးတဲ့နောက်ခြေလန်းဆဲလန်းကလှမ်းသွားလိုက်ပြီးတော့မူချိုးရဲ့အလောင်းကိုတွေ့ရတယ်။မူချိုးရဲ့ရှင်ဝမှာ ချက်ခြေကတဲ့တန်အရာတစ်ခုရှိနေတာကိုတွေ့ရတယ်။မိုးချိုရဲ့အလောင်းကိုဖြဲကြပြီးတော့အရှိဆက်သွားလိုက်ရင်ပဲလျက်စီရဲ့အလောင်းကိုတွေ့ရပြန်တယ်။လျက်စီရဲ့လက်ဘင်းမှာတန်ရာတစ်ခုရှိနေတဲ့ထက်မြက်တဲ့ဓာသားတစ်ခုနဲ့လိပြတ်ထားတဲ့ပုံတရံမျိုးဖြစ်ပါတယ်။ဝန်ချောင်းချက်တီမွေးញင်ထထသွားတယ်။အတွင်ဘက်ကိုဆက်ဝင်သွားဖို့တတော်ကိုဝင်လေးနေမိတယ်။ထင်ချမ်းစရာတော့ခြေလံရက်လိုက်တယ်။ဝန်ချောင်းနဲ့အနေတော်တိုင်းသမားတို့လည်းရက်တက်လိုက်ကြတယ်။ ငင်းတောင်တိုင်းသမားကဘာတို့ချလို့လဲဆရာတော်လို့မိလိုက်တယ်ထင်ချမ်းဆရာတော်ကရှေ့လျှောက်ကျို့တူတတိထားရတော့မယ်ကိုပဲမှာဘာရွေးရှိမလဲဆိုတာမသိနိုင်ဘူးတကယ်လို့အန်ဒီယေနဲ့ဂျုံတွေ့ရမှာဆိုရင်ချက်ချင်းနောက်ပြန်ဆုတ်နိုင်မှုလိုလိမ့်မယ်လို့ပြောလာတယ်မှန်ပါတယ်လိုင်ကူလန်းကအရှင်းမှာကြွကြွကာကာဖြစ်သွားတယ်မဟုတ်ပါလားသူဆန်းနာကလိုင်ကူလန်းတခြားမိထူးညီထားခြင်းမရှိဘဲနဲ့အလင်းရောင်ထပ်ပေါ်နေခြင်းဖြစ်ပါတယ် တချို့သောကြောက်တီကအニャအချင်းအလင်းပြန်ပြီးတော့အလင်းရောင်ထွက်တတ်တဲ့သဘောရှိပါတယ်။ဒီလိုင်ကူကလည်းအလင်းပြန်နိုင်တဲ့အကြုတ်ကြီးဖြစ်ရမယ်လို့ဝန်ចောင်းဆင်ကျင်မိတယ်။လိုင်ကူလမ်းမှာကူကြီးကောက်ကောက်ရှိနေရရှေ့မှာဘာတွေတွေ့ရမလဲလို့မသိနိုင်ပါဘူး။ထင်ချမ်းဆရာတော်ကရှေ့ဆုံးကဥဆောင်လျှောက်သွားပါတယ်။ဝန်ចောင်းနဲ့အနေတော်တိုင်းသမားတို့လည်းတတိကြီးစွာထားပေးလိုက်ပါသွားကြတယ်။ခြေလင်းတရားကြောသွားပြီးဖြစ်ပေမဲ့အနေရဖြစ်ပေါ်လာခြင်းမရှိပါဘူး။ ဝမ်ကျောင်းတို့မယုံကြည်နိုင်အောင်ဖြစ်လာကြတယ်။နင်းတောင်တိုင်းသမားကလည်းမအောင် í နိုင်လို့ပဲ။"ကျုပ်တို့အိမ်မက်များမဲ့နေသလား"လို့ရေရွတ်လိုက်တယ်။အဲ့ဒီအချိန်မှာရေမောတန်ထွက်ပေါ်လာပြီးတော့ရှီတူရှူကအယူမှလည်းပြေးလွှားလာနေတာကိုတွေ့မြင်လိုက်ရပါတယ်။အိမ်မက်မဟုတ်ပါဘူး။ယူမာလည်းအသက်ရှင်လျက်ရှိနေပြီးတော့သူ့တို့အနီးကိုရောက်ရှိလာပေဖြစ်ပါတယ်။တိုင်းကူတဲကအန်နီရဲ့များလည်းအဘဲကြောင့်ချုပ်ငင်ပြောက်ွယ်သွားရပါတယ်လေ။ ဟုတ်ကဲ့ရှင်အခုနားဖင်ခေရတာကတော့ိမက်သူစာပိုင်းကညာဆိုတဲ့အတိုင်းဆက်လရဲ့အပိုင်းဆက်ပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်